ဦးအောင်တင်ဟာအစ္စလာမ်ဘာသာဝင်ဘင်္ဂလီလူမျိုးဖြစ်တဲ့အတွက်ဆလာမ်အလိုင်ကွမ်လို့နှုတ်ဆက်လိုက်ပါတယ်ဦးအောင်တင်ဟာနေ့စဉ်နေ့တိုင်းပဲဒီ Facebook ပေါ်မှာဒီရိုပြီးတော့နေ့စဉ်နေ့တိုင်းပူလောင်ပြီးတော့ Facebook ပေါ်မှာစာတွေရေးပြီးတော့တင်နေတာတို့ကျွန်တော်ရဲ့ဒီညီကိုတော်တွေ share လာတဲ့ခါကြာလို့ရှိရင်တောက်လျှောက်တွေ့နေရပါတယ်ဆိုတော့အဲ့မှာကျွန်တော်တွေ့ရတာကဦးအောင်တင်ဟာဒီ comment တွေမှာပေါ့နော်ဒီလူမျိုးတစ်မျိုးอ่ะပေါ့ဒီ comment တွေမှာရေးပြီးတော့ဆဲဆိုတယ်စော်ကားနေတယ်ပေါ့အဲ့ဆဲဆိုစော်ကားနေတဲ့လူမျိုးဆိုတာဘယ်လူမျိုးလဲဆိုတာပြောစရာမလိုပေါ့သူသဖြင့်ကတော့ပြောရမယ်ဆိုရင်ဒါတော့ခိုင်လူမျိုးပေါ့ဗျာအဲ့လိုပုံစံမျိုးတောက်လျှောက်ဒီဖောင်းထုထားတာတွေကိုလည်းတွေ့ရတယ်ဖောင်းထုထားတဲ့ဗီဒီယိုတွေဖောင်းထုထားတဲ့ဒီစာတွေ post တွေအများကြီးပဲတက်လာတာတွေ့ရတယ်ဆိုတော့ကျွန်တော်အနေနဲ့မေးချင်တာကဒါဥအောင်တင်တို့ဟာတရိုတဲ့ရိုနေကြတယ်ဟုတ်ပြီဥအောင်တင်တို့ရိုနေတာအကြောင်းမဟုတ်ဘူးဒီဥအောင်တင်တို့ရဲ့အဲ့ရိုဆိုတဲ့ဥစ္စာကိုမြန်မာနိုင်ငံရဲ့တိုင်းရင်းသားတွေမှာပါတယ်တိုင်းရင်းသားတွေမှာဘယ်ရွေ့ဘယ်နှစ်ခုနှစ်ကဟိုဘယ်လိုခေါ်မလဲသမိုင်းထောက်ထားအမှားတွေအချက်လက်တွေဟိုကဒီစာပိုက်လေးတစ်ခုဒီဖြည့်ညက်ကတဲ့သတင်းစာလေးတစ်ခုအဲ့ဒါတွေနဲ့တောက်လျှောက်အဲ့လိုမျိုးလုပ်နေတာကိုတွေ့တယ်ကျွန်တော်မေးချင်ပါတယ်ဥအောင်တင်တို့ကဒီရိုဆိုတဲ့ဥစ္စာကိုရခိုင်လူမျိုးအာရခပြည်နဲ့ရခိုင်လူမျိုးတွေကြီးကပဲလက်မခံတာလို့ဥအောင်တင်တို့ကထင်လို့လားရိုဆိုတဲ့နာမည်နဲ့တိုင်းရင်းသားဖြစ်လက်မခံဘူးဆိုတာဒါဒီဘက်ချမ်းကဒီမြန်မာနိုင်ငံနဲ့135မျိုးသောတိုင်းရင်းသားတွေရဲ့ဒါအခွင့်အရေးလေဗျာခင်ဗျားတို့ကိုလက်မခံဘူးဆိုတာကတော့ပါမပါတဲ့ဟာကို135မျိုးဆိုတဲ့တိုင်းရင်းသားစည်းရင်းထဲမှာမပါတဲ့အတွက်ဒီရိုဆိုတဲ့ဥစ္စာကိုကျွန်တော်တို့မြန်မာနိုင်ငံမှာရခိုင်လူမျိုးတွေမဟုတ်ဘူး135မျိုးသောတိုင်းရင်းသားမြန်မာနိုင်ငံသားဒီပြောရမယ်ဆိုလို့ရှိရင်ဥအောင်တင်တို့လူမျိုးမဟုတ်တဲ့မြန်မာတိုင်းရင်းသားတွေကလွဲလို့ရှိရင်လက်မခံဘူးဗျရိုဆိုတဲ့ဥစ္စာကိုနော်ကျွန်တော်ပြမယ်သမ္မတဟောင်းသမ္မတအငိမ့်စားဦးသိန်းစင်ကလက်ခံခဲ့ဘူးသလားဒေါအောင်ဆန်းစုကြည်ကရိုဆိုတဲ့ဥစ္စာကိုတိုင်းရင်းသားပြည်လက်ခံခဲ့ဘူးသလားအားလုံးညင်းပယ်ခဲ့ကြတာပဲမပါဘူးလို့ဒါသမိုင်းထောက်ထားရဘယ်လိုပဲဖြစ်နော်ဒီဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကအစဒီဗိုလ်ချုပ်ထွန်းမြတ်နိုင်တို့ကရခိုင်လူမျိုးတွေကအစအကုန်လုံးမြန်မာတနိုင်ငံလုံးကဥအောင်တင်တို့ရဲ့ရိုဆိုတဲ့နာမည်ကိုတိုင်းရင်းသားပြည်လက်မခံဘူးဗျဒါအားလုံးမြင်နေတွေ့နေကြတဲ့အတိုင်းပဲဒါဥမာဥအောင်တင်တို့ကလည်းအတင်းကြီးပဲရိုပြီးတော့မြန်မာနိုင်ငံထဲမှာတိုင်းသားအတင်းဖြစ်ရှင်နေဆိုလို့ရှိရင်တော့ဒီမရနိုင်တဲ့ဟာမဖြစ်နိုင်တဲ့ဟာတွေကိုနေ့စဉ်နေ့တိုင်းဒီလိုပုံစံမျိုးလုပ်နေတယ်ဆိုလို့ရှိရင်တော့ပြဿနာကလွဲလို့ရှိရင်ဘာဖြစ်လာမလဲဥအောင်တင်ရဲ့တော့နေစဉ်းစားကြည့်ပါဘလို့မှမဖြစ်နိုင်တဲ့ကိစ္စကြီးမြန်မာနိုင်ငံသားတန်းပေါင်း50 60ရှိတဲ့မြန်မာနိုင်ငံသားတွေကိုဘာဖြစ်လို့အဲ့လိုမျိုးဒီနာမည်တစ်ခုကိုရအောင်လုပ်ယူရင်ငါတို့လုပ်ယူတော့ဖြစ်မယ်ဒီကဘာနဲ့ဖိအားပေးမယ် ONC နိုင်ငံနဲ့ဖိအားပေးမယ်အခြားနိုင်ငံနဲ့ဖိအားပေးမယ်ငွေနဲ့ဖိအားပေးမယ်ဆိုပြီးတော့ငါတို့လုပ်ရင်တော့ရမှာပဲဆိုတဲ့ပုံစံမျိုးနဲ့အဲ့လိုမျိုးလုပ်နေတယ်ဆိုလို့ရှိရင်လက်ရှိပြည်တွင်းမှာရှိနေတဲ့အစ္စလမ်ဘာသာဝင်တွေမြန်မာနိုင်ငံသားတွေနဲ့အေးတူပူမြတူတူကနေထိုင်နေကြတဲ့အစ္စလမ်ဘာသာဝင်တွေဥအောင်တင်တို့ကအာနာမှုတော့မရှိတော့ဘူးလားသူတို့ရဲ့မျက်နှာကိုဥအောင်တင်တို့ကမကြည့်ဘူးဥအောင်တင်တို့ကပြည်ပနိုင်ငံကနေပြီးတော့အမျိုးမျိုးသွေးထိုးတယ်လှုံ့ဆော်တယ်နော်မြန်မာနိုင်ငံထဲမှာပြောရမယ်ဆိုလို့ရှိရင်ဒါဥအောင်တင်ကိုမေးတာနော်ကြံတဲ့လူကတော့မေးတာမဟုတ်ဘူးကျွန်တော်ကနော်တကယ်မလို့မြန်မာနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်နဲ့စစ်ဖြစ်တယ်ဆိုလို့ရှိရင်တော့ဥအောင်တင်ကဘင်္ဂလားဒေ့ရှ်ဘက်ကပါမဲ့လူမျိုးလို့ကျွန်တော်ကအဲ့လိုပဲကျွန်တော်မြင်တယ်ဆိုတော့ကျွန်တော်ပြောချင်တာကဥအောင်တင်တို့ကနေ့စဉ်နေ့တိုင်းဒီ Facebook ပေါ်မှာတက်ပြီးတော့ဒီကိစ္စတွေကိုနေ့စဉ်နေ့တိုင်းရေးတယ်ပြောတယ်ဒီဘယ်လိုကောင်းမလဲဆိုတော့အမှားကြရင်အမှန်ဖြစ်တယ်ဆိုတဲ့ပုံကိုယူပြီးတော့နာမည်တစ်လုံးကိုရအောင်ယူတယ်အဲ့လိုမျိုးရေးလာတဲ့ခါကျတော့တချို့ကျွန်တော်တို့ဒီရခိုင်လူမျိုးညီငယ်တွေကညီကိုမောင်နှမတွေကပေါ့နော်တချို့မခံမရနိုင်တဲ့ညီတွေကဥအောင်တင်တို့ရဲ့ comment တွေမှာဝင်ပြီးဆဲကြတယ်ပြောကြတယ်ဆိုကြတယ်ဆဲကြပြောကြဆိုကြမှာပဲဒါသူတို့ဘက်ကကျွန်တော်ကာပြီးပြောတာမဟုတ်ဘူးနော်ဥအောင်တင်တို့ကဟုတ်မှမဟုတ်ပဲဒီဥအောင်တင်ကနေ့တိုင်းဒီလိုပုံစံမျိုးလုပ်နေတဲ့ခါကျတော့ဒီဘသူကမှတော့ဥအောင်တင်ကိုအားပေးပါတယ်ထောက်ခံပါတယ်ဆိုတော့ဘသူကမှတော့ရေးမှာမဟုတ်ဘူးဗျသူတို့ကျွန်တော်လူမျိုးဆိုလို့ရှိရင်တော့ဝင်လည်းမဆဲပါဘူးဥအောင်တင်တို့ view လည်းမဆိုင်ပါဘူးပြောရမယ်ဆိုလို့ရှိရင်တော့ဒါပေမဲ့တချို့မခံမရနိုင်တဲ့ညီငယ်တွေကဒါဝင်ပြီးရေးတယ်လေဆဲမယ်ရေးမယ်ဥအောင်တင်တို့ comment တွေကိုဖတ်ကြည့်ပါဗျာဖြစ်နိုင်လားမဖြစ်နိုင်ဘူးလားဟုတ်လားမဟုတ်ဘူးလားရခိုင်လူမျိုးတစ်ခုတည်းမဟုတ်ဘူးနော်135မြို့တော့မြန်မာတနိုင်ငံလုံးမြန်မာတိုင်းရင်းသားတွေအားလုံးကဥအောင်တင်တို့ရဲ့ရိုဆိုတဲ့နာမည်နဲ့လက်မခံဘူးဗျဒါတော့သမ္မတကြီးဦးသိန်းစိန်သမ္မတကြီးငိမ့်ဦးသိန်းစိန်နဲ့လက်မခံဘူးနောက်လာမဲ့နိုင်ငံတော်ခေါင်းဆောင်တွေလည်းလက်ခံမှာမဟုတ်ဘူးဒေါအောင်ဆန်းစုကြည်ကဆိုမြန်မာတနိုင်ငံလုံးကဘယ်သူကမှလက်မခံဘူးဗျဗိုလ်ချုပ်ကွန်မော်ကလက်ခံလားလို့ဥအောင်တင်မေးကြည့်ပါအောင်လက်ခံလားလို့ဘယ်သူကမှလက်မခံဘူးသူတို့ကလက်ခံလို့လည်းမရဘူးလက်ရှိ NUG ယာယီသမ္မတကြီးဒူဝါလရှိလာနော်ဒေါ်စင်မာအောင်တို့ကစဒီဥယျာဉ်မော်တို့ကစသူတို့ကိုလည်းလက်ခံလို့မရဘူးနော်သူတို့ကလက်ခံတယ်လို့ထင်လို့လားဥအောင်တင်သူတို့လည်းလက်ခံလို့မရဘူးနော်သူတို့လက်ခံရင်သူတို့လည်းပြဿနာတက်မှာပဲဘာဖြစ်လို့လဲဆိုတော့မရှိတဲ့ကိစ္စတစ်ခုကိုဘယ်သူကလက်ခံမလဲဒီရိုဆိုတဲ့နာမည်နဲ့လက်ခံလိုက်လို့ရှိရင်မြန်မာနိုင်ငံဘာဖြစ်မလဲဆိုတော့ရှေ့ကိုတွေးတတ်တဲ့လူတိုင်းကသိတယ်ဗျာနော်
ကျွန်တော်အများကြီးမပြောချင်ဘူးရှေ့ရှေ့ဦးရှင်းပြစရာလည်းမလိုဘူးပြောပြစရာလည်းမလိုဘူးဒါအဲ့နာမည်နဲ့လက်ခံလိုက်ပြီဆိုလို့ရှိရင်အရှက်မှာဘာဖြစ်မှလာမလဲဆိုတာကိုဒီဦးနောက်ပါတဲ့မြန်မာနိုင်ငံသားတွေကတွေးတတ်တယ်မြင်တတ်တယ်အရှိကိုမြင်နေကြတဲ့လူတွေကြီးပဲဒါကြောင့်လက်မခံဘူးဦးအောင်တင်ရဲ့ဘယ်သူကမှလည်းလက်ခံမှာမဟုတ်ဘူးဦးအောင်တင်ပြောနေတဲ့ရိုနေတဲ့ဥစ္စာတွေတော့မြန်မာနိုင်ငံ135မှာဆိုကျွန်တော်မြန်မာနိုင်ငံရခိုင်လူမျိုးပါမှာမြန်မာတနိုင်ငံလုံးကတော့လက်ခံမှာမဟုတ်ဘူးဗျာဦးအောင်တင်ကဒါကိုသိရတာနဲ့နေ့စဉ်နေ့တိုင်းတက်ပြီးတော့စိတ်ဒုက္ခပေးနေတာလို့ကျွန်တော်ကအဲ့လိုပဲမြင်ပါတယ်နော်ဦးအောင်တင်နော်